နှစ်ပေါင်း400ကျော်နှစ်မြုပ်နေတဲ့ဓမ္မစီရီခေါင်းလောင်းကိုဆယ်ယူဖို့အတွက်သုတေသနလုပ်ငန်းတွေကိုအားပေးကူညီဖို့လိုတယ်လို့စာတမ်းပြည့်စုံသူတွေကပြောဆိုလိုက်ပါတယ်ဒီသတင်းကိုဒေါ်ခင်ယူပါပေးပို့ထားပါတယ်ခင်ဗျာ 1680ခေါင်းလောင်းကြီးကိုပြန်လည်ဆက်ယူဖို့အတွက်သုတေသနတွေဆက်ပြီးလုပ်တင်တယ်လို့နိုဝင်ဘာလ9ရက်နေ့ကရန်ကုန်UMF CCM မှာကျင်းပတဲ့စာရန်ဖော်ပွဲမှာပြောဆိုခဲ့ကြတာပါ။ဒီမေဒီကောင်းကြီးကကျွန်တော်ကပြောလိုက်တယ်နှစ်သုံးဆယ်ကျော်ကြာပြီဖြစ်မလာသေးဘူးကြည့်ပြီ။အဲတော့ကျွန်တော်တို့ဒီဆက်လက်ပြီးတော့သုတေသနတွေတက်တယ်။အခုတက်လာတဲ့ငွေချေအောက်ပြည်နာပွဲတက်လာတဲ့ကိုကြီးကျွန်တော်တ
ဒီခေါင်းလောင်းအထိရှိနိုင်တယ်လို့ခန့်မှန်းရတဲ့ဓမ္မစီရီခေါင်းလောင်းကြီးကိုခေတ်ဆက်ဆက်ကဆယ်ယူဖို့စူးစမ်းခဲ့ကြပေမဲ့မအောင်မြင်သေးပါဘူး။ဒီခေါင်းလောင်းကိုပြန်လဲဆယ်ယူရတဲ့ကိုမကန့်ကွက်ပေမဲ့မွန်လူမျိုးတွေရဲ့တမိုင်းပါဝင်ပတ်သက်မှုအခမ်းအနားကိုပြောက်ကွယ်မတော့အောင်ထိန်းသိမ်းသွားရမယ်လို့မွန်ရှင်အောင်သူတေသနာပညာရှင်ကပြောပါရတယ်။တချို့ဆောင်းပါးဇာတ်လမ်းဒီမှာ
ဒီနေ့မှာရေးရတဲ့ကျွန်တော်စတာကျွန်တော်တမိုင်းလေးကြောင်းရေးတဲ့အတွက်ဒီရေးတဲ့အတွက်ကျွန်တော်ဆရာတို့တော့မူဆိုတဲ့စာအလုံးမှာဓမ္မစီဒီခေါင်းကောင်းကြောင်းစတာကိုရေးသွားတယ်မူဆိုတာအလုံးမှာအဲ့တော့ဒီခေါင်းကောင်းကဒီလိုမျိုးပေါ့နော်မပါတဲ့ကွယ်ငုံနေရဲ့တမိုင်းကြောင်းမတော်တော်စတာဒါမှမဟုတ်တမင်တကာဖြောက်ထားတယ်လို့ဖြစ်နေတာတွေ့ရမတော်တော်စလည်းဖြစ်နိုင်တယ်တမင်တကာလည်းဖြစ်မွန
လို့ပြောပါရယ်ဓမ္မစရီခေါလောင်းကြီးကို1486ခုနှစ်ကမွန်ဘီယံဓမ္မစရီမင်းကြီးသွန်းလုပ်လူရန်ခဲ့တာဖြစ်တယ်လို့မွန်တမိုင်းမှာရေးသားဖော်ပြထားပါရယ်ကျွန်မခင်ယူပါပါရှင်